ဟုတ်ကဲ့ပါထိုင်းနိုင်ငံမဲဟောဆောင်နေဆက်မှာကျင်းပါခဲ့တဲ့ကရင်ပြည်ဒုက္ခသည်ကြောင်းဆရာဖြစ်တင်တန်းဆင်းပွဲတစ်ခုမှာအခုလိုပြောလိုက်တာပါအရင်ချင်းပြင်းဝတဲ့ဆက်ဆံမတွေမရှိဘူးအရင်ချင်းပြင်းဝတဲ့လူတွေရှိမယ်ဆိုလို့ရှင်လဲသူတို့ကိုခေါ်ယူဖို့အတွက်လိုအပ်တဲ့ထောက်ပံ့ကြေးတွေဟိုအခြားပံ့ပိုးမှုတွေကအခက်အခဲရှိတဲ့အတွက်ကြောင့်ပေါ့နော်အဓိကကဒီအကြောင်းရင်းတွေကြောင့်ဆက်ဆံဆရာမကမလုံလောက်တာဖြစ်တယ်ရင်းဒီမျိုးသားတုတ်တဲ့ပါတီ KNPP နဲ့အစိုးရအကြား2012ခုနှစ်မေလ9ရက်နေ့ကတည်းကအပြစ်ခတ်ရက်စဲရေးသဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။ဒါပေမဲ့တစ်နှစ်ကျော်ကြာတဲ့အထိတော့ဒုက္ခသည်ចောင်းသားတွေရဲ့ဘဝမရေရာသေးပါဘူး။ဆိုတော့အဓိကကအကြောင်းရင်းပြည်တွင်းမှာအကြောင်းမခွင့်နိုင်တဲ့အကြောင်းရင်းကပေါ့နော်။ဆိုရင်အခုကနိုင်ငံရေးအခြေအနေကမတည်ငြိမ်သေးဘူး။အပြစ်ခတ်ရက်စဲရေးကာလပဲရှိသေးတယ်။ဟိုညံချိုင်ရဲ့အစ်စ်မှဖြစ်နိုင်ဖို့အတွက်ကအချိန်တွေအများကြီးယူဖို့လိုသေးတယ်လို့ထင်တယ်အဆင့်တွေအများကြီးကျန်နေနေဆက်စခန်းတစ်ခုမှာကရင်ပြည်ဒုက္ခသည်13,000နီးပါးရှိပြီးကျောင်းသား6,000လောက်ရှိပါတယ်ဆရာဦးကြီးကလည်းယာချီရှိနေပေမဲ့လည်းအရေးချင်းပြေဆရာတွေနေပါနေတာပါခင်ဗျာကျွန်တော်မောင်တူပါ